သနာတော်နေ့2564နှစ်မြန်မာတက္ကသိုလ်1382ခုနှစ်ခရစ်နှစ်4ရက်ဆယ်လ2020တနင်္ဂနွေနေ့ရန်ကုန်တိုင်းဒဂုံမြို့တောင်ပိုင်းမြို့နယ်အမှတ်104ရပ်ကွက်ရွာဝင်းကျောင်းမကုတ်ပတနာဓမ္မရေးသားရေးအတွင်းညစဉ်ညစဉ်သင်ကြားပို့ချလျက်ရှိသောအဘိဓမ္မာတန်ရာရီအခြေခံသင်္นานတရားတော်မြတ်ကြီးဒီကနေ့17ရက်မြောက်သို့ညချမ်း17ရက်မြောက်ညချမ်းချိန်ကာကာလသမီးရသို့ကျောင်းလာပြီဖြစ်ပါလေ17ရက်မြောက်သို့ညချမ်းချိန်ကာကာလသင်္นานမစခင်တရားပိုင်ရှင်ဖြစ်တော်မူသောသုံးလောကထွတ်တာသဗ္ဗညုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးအားနမောတတသုံးချိန်ရွတ်ဆို၍ဘုရားရှိခိုးကြအောင်ဆိုနမောတတ္တာဘဂဝါတောအရဟံတောသမ္မာသမ္ဗုဒ္ဓတ္တာနမောတတ္တာဘဂဝါတောအရဟံတောသမ္မာသမ္ဗုဒ္ဓတ္တာနမောတတ္တာဘဂဝါတောအရဟံတောသမ္မာသမ္ဗုဒ္ဓတ္တာဒီကနေ့အားလုံးတော့ဓမ္မမိတ်ဆွေတဏ္ဍာရုတဏ္ဍာတရားနာပရိသတ်ပေါင်းတို့ကောင်းလို့အားအဟိစေဆက်ရှိပါဆိုတာလေးကိုဦးဇင်းမြတ်ဆက်လက်ပြီးတော့ပြောပြပေးတော့မှာဖြစ်ပါတယ်အဟိစေဆက်ရှိပါဖြစ်ပါတယ်အဟိစေဆက်ရှိပါဆိုတာလေးကိုပြောပြပေးတော့မှာဖြစ်ပါတယ်အာဟိစိတ်ဆက်ရှိပါတဲ့အာဟိအာဟိတုကအာဟိဆိုတာဘာပြောတာလဲဆိုရင်ဟိတ်ဆိုတာဟိတ်ဆိုတဲ့စကားလုံးကြီးဟာဟိတုဆိုတဲ့ပါဠိကနေပြီးတော့ဆင်းသက်လာတာဖြစ်တယ်ဟိတုဆိုတဲ့စကားလုံးကြီးကိုဟိတ်လို့ခေါ်တယ်ဟိတ်ဆိုတာဘာလဲဆိုရင်အကြောင်းတရားပေါ့ဟိတ်ဆိုတာအကြောင်းတရားတဲ့အဲ့ဒီအကြောင်းတရားကဘာအကြောင်းတရားတွေလဲမေးရင်လောဘလို့ခေါ်တဲ့အကြောင်းတရားဒေါသလို့ခေါ်တဲ့အကြောင်းတရားမောဟလို့ခေါ်တဲ့အကြောင်းတရားအလောဘလို့ခေါ်တဲ့အကြောင်းတရားအဒေါသလို့ခေါ်တဲ့အကြောင်းတရားအမောဟလို့ခေါ်တဲ့အကြောင်းတရားအလောဘဟိအဒေါသဟိအမောဟဟိလောဘဟိဒေါသဟိမောဟဟိဆိုပြီးတော့ဟိ6ပါးရှိတယ်အကုသိုလ်စိတ်တွေကလောဘမူလစိတ်ဆိုတော့လောဘဆိုရဲဟိအရင်ခံတဲ့စိတ်ပေါ့လောဘအကြောင်းခံလောဘဟိအကြောင်းခံတဲ့စိတ်ကိုလောဘမူလစိတ်လို့ခေါ်တာဒေါသဟိအခြေခံတဲ့စိတ်ဒေါသဟိတ်အကြောင်းခံတဲ့စိတ်ကိုဒေါသမူလစိတ်လို့ခေါ်တာမောဟအကြောင်းခံတဲ့စိတ်မောဟအခြေခံပြီးတော့ဖြစ်တဲ့စိတ်ကိုမောဟမူလစိတ်လို့ခေါ်တာလောဘတည်ဟူသောအကြောင်းနှင့်တကွဖြစ်သောစိတ်ဒေါသတည်ဟူသောအကြောင်းတရားနှင့်တကွဖြစ်သောစိတ်မောဟတည်ဟူသောအကြောင်းတရားနှင့်တကွဖြစ်သောစိတ်အဲ့ဒါကိုလောဘစိတ်ဒေါသစိတ်မောဟစိတ်လို့ခေါ်တာလောဘဟိတ်ဒေါသဟိတ်မောဟဟိတ်တွေနဲ့ဖြစ်တဲ့စိတ်တွေတဲ့အဲ့ဒါတွေကအကုသိုလ်စိတ်တွေအဲ့တော့အကုသိုလ်စိတ်တွေပြီးခဲ့တာအကုသိုလ်ဆိုတာကတော့အကုသလံသာဝေဇဒုက္ခဝိပါကလက္ခဏာအကုသလံအကုသိုလ်ဆိုတာသာဝေဇအပြစ်နဲ့တကွလည်းဖြစ်တယ်ဒုက္ခဝိပါကလက္ခဏာမကောင်းကျိုးလေပြီးတယ်အဲ့ဒီလက္ခဏာနှစ်ပါးနဲ့ပြည့်စုံရင်အကုသိုလ်စိတ်ပဲအပြစ်ရှိတယ်မကောင်းကျိုးပြီးတဲ့လက္ခဏာရှိတယ်အဲ့ဒါအကုသိုလ်စိတ်ပဲအပြစ်နဲ့တကွာဖြစ်တဲ့မကောင်းကျိုးလေပြီးခြင်းလက္ခဏာရှိတယ်ဆိုရင်အဲ့ဒါအကုသိုလ်စိတ်အဲ့ဒါလောဘစိတ်ဒေါသစိတ်မောဟစိတ်စိတ်တွေပဲလောရှိတော်နေမောလင်းနဲ့စနစ်အကုသို့ပြီးသွားပြီအခုအဟိတ်စိတ်ဆိုတော့
ဟိတ်ဆိုတော့ဟိတ်6ပါးလောဘဟိတ်ဒေါသဟိတ်မောဟဟိတ်အလောဘဟိတ်အဒေါသဟိတ်အမောဟဟိတ်အဲ့ဒီဟိတ်6ပါးအဟိတ်ဆိုတော့ဟိတ်6ပါးနဲ့မရှင်ဘူးတဲ့လောဘဟိတ်နဲ့လည်းမရှင်ဘူးဒေါသဟိတ်နဲ့လည်းမရှင်ဘူးမောဟဟိတ်နဲ့လည်းမရှင်ဘူးလို့ဒီလိုဆိုလိုတာပေါ့အဲ့ဒီဟိတ်တွေနဲ့မရှင်တဲ့စိတ်ကိုအဟိတ်စိတ်လို့ခေါ်တာဟိတ်တွေနဲ့မရှင်တဲ့စိတ်ကိုတဲ့အဟိတ်စိတ်တဲ့အဲ့ဒီဟိတ်တွေနဲ့မရှင်တဲ့စိတ်တွေကဘသူတွေလဲလို့မေးရင်အကုသလဝိပ္ပစိတ်က9ပါးအဟိတ်ကုသလဝိပ္ပစိတ်က10ပါးအမှန်ကတော့ကုသလဝိပ္ပစိတ်လို့ပြောရင်လည်းပြည့်စုံတယ်ဒါပေမဲ့ကုသလဝိပ္ပတွေကအများကြီးဖြစ်နေလို့တော်ကောင်းများကြီးလွဲမှာဆိုလို့ဒီနေရာမှာဘယ်ကကုသလဝိပ္ပလဲဆိုတော့အဟိတ်စိတ်ထဲကကုသလဝိပ္ပလို့တိသွန်းစီရှင်လုံးတော့အဟိဆိုတဲ့စေလုံးလေးထည့်ထားတာအမှန်ကတော့ကုသလဝိပ္ပဆိုရင်ရတယ်အကုသလဝိပ္ပက9ပါးကုသလဝိပ္ပက10ပါးအဲ့တော့15ပါးနောက်အဟိကရိယာစိတ်3ပါးတဲ့ကရိယာက3ပါးခုနကပေါင်းတော့18ပါးအဲ့တော့အဟိစိတ်18ပါးလို့ခေါ်တယ်အကုသလဝိပ္ပက9ပါးကုသလဝိပ္ပက10ပါးကရိယာက10ပါးအကုသိုလ်ခွန်ကုသိုလ်ရှိကရိယာ3အလုံးပေါင်းရင်18ပါးပဲအကုသိုလ်ရဲ့အကျိုးက9ပါးတဲ့မကောင်းကျိုးပေါ့အကုသိုလ်ရဲ့အကျိုးအကုသလဆိုတာအကုသိုလ်ဝိပ္ပဆိုတာကအကျိုးအကုသလဝိပ္ပဆိုတာအကုသိုလ်ရဲ့အကျိုးမကောင်းကျိုးမကောင်းကျိုးစိတ်က9ပါးကုသလဝိပ္ပတဲ့ကုသလဆိုတာကကုသိုလ်ဝိပ္ပဆိုတာကအကုသလဝိပ္ပဆိုတော့ကောင်းကျိုးကုသလဝိပ္ပအဲ့တော့မနေ့တုန်းက comment ထဲမှာဝိပ္ပကိုဝိပ္ပဆိုတာမျိုးတွေရေးကြတယ်ဖာကုံးနဲ့ဖာကုံးနဲ့ရေးထားတယ်ပေါ့ဖာကုံးနဲ့ရေးထားတယ်ဒီမှာကြည့်လိုက်ရင်တော်ကောင်းများကြီးဝိပါကဆိုတဲ့ပါဠိပါဠိကလာတာဝိပါကဆိုတဲ့ပါဠိကလာတာဖြစ်သည့်အတွက်ကြောင့်ဝိပ္ပဆိုတာကိုရေးရင်ပါသောရေးချကတ္တပက်လို့ရေးရတယ်အဲ့ဒါအမှန်ပဲမနေ့ကဘာကုန်းနဲ့ရေးထားတာဒီလေတွေ့ရတယ်အဲ့တော့ဒါမတိသေးခင်ကတော့အကိစ္စမရှိဘူးအခုကြတော့မှားเสียမလို့တော့ဘောဝိပါကဆိုတဲ့စကားလုံးကနေပြီးတော့ဝိပက်လို့ဒီလိုဖြစ်သွားတာဒါကြောင့်ဘာကုန်းနဲ့မရေးရဘူးပါသောရေးချကတ္တပက်နဲ့ရေးရတယ်ကုသလဝိပက်ဝိပ္ပဆိုတာဘာလဲအကျိုးလို့ထိပေးရတယ်ဝိပါကဆိုတာအကျိုးဝိပါကကနေလာတဲ့ဝိပ္ပဆိုတာအကျိုးအကုသလအကုသလဆိုတာကကုသိုလ်အဲကုသိုလ်ဆိုတာဘာလဲကောင်းတာကုသလဝိပ္ပဆိုတော့ကောင်းကျိုးအကုသလဝိပ္ပဆိုတော့မကောင်းကျိုးမကောင်းကျိုးစိတ်က9ပါးရှိတယ်ကောင်းကျိုးစိတ်က10ပါးရှိတယ်အဲ့တော့မနေ့တုန်းကမစိုးရင်ဆရာတော်ဘုရားကြီးနဲ့ဥလမောင်းတို့အဘိဓမ္မာသင်္ဍန်းကအဲမနေ့တုန်းကပြောတဲ့စိတ်ကလေးကတော့ဖြင့်စားငန္နာကိုစားရတာဟာဘယ်သူအပြစ်လဲစားငန္နာကိုစားရတဲ့စိတ်အဲ့ဒါဘယ်စိတ်လဲလို့မေးလိုက်တော့အဲ့တော့မနေ့တုန်းကရတဲ့ပုံကူကြီးများပါတယ်စားငန္နာကိုစားရတာစားငန်နဲ့ဟင်းကိုစားရတာပေါ့စားငန်နဲ့ဟင်းကိုစားရတယ်ဆိုတာလေးကိုမနေ့တုန်းကပြောပြပြီးသွားပြီအဲ့ဒါမနေ့တုန်းကပဲစိတ်လေးဆိုတော့အဲဖြေကြတာကတော့အများကြီးပေါ့အဲသောမနတတွေလည်းပါတယ်အဲအစုံမဲပေါ့နော်အဲ့တော့အဲ့ဒါလေးကတော့အဲမနေ့တုန်းကစိတ်ကလေးကိုပြန်ပြီးတော့ပြောပြပေးရမယ်ဆိုရင်အကုသလဝိပယ်ဥပိ္ခာတဟကုတ်စိန်ဝါဝိညာဉ်စိတ်ပေါ့နော်အကုသလဝိပယ်ဥပိ္ခာတဟကုတ်စိန်ဝါဝိညာဉ်စိတ်ဘသူအပြင်လဲမေးရင်အိမ်ရှင်မအပြင်လားဘသူအပြင်လဲမေးရင်ကို့အပြင်ပေါ့အကုသိုလ်ရဲ့အကျိုးကိုလုတ်ခဲ့တဲ့အကုသိုလ်ရဲ့အကျိုးလို့ဒီလိုအဓိပ္ပာယ်ရတယ်အကုသိုလ်ရဲ့အကျိုးဆိုတော့အဲ့ဒီအကုသိုလ်ကိုလုတ်ခဲ့တာကိုလုတ်တဲ့အတိုင်းပြန်ပြီးတော့အကျိုးပေးတာဒီလိုနားလည်ရမယ်အဲ့တော့ထားလိုက်တော့အာယိစိတ်18ပါးမကောင်းကျိုး9ပါးကောင်းကျိုး10ပါးနောက်ကရိယာစိတ်3ပါးအလုံးပေါင်း18ပါးဆက်သွားကြစို့အကုသလဝိပ္ပစိတ်ခုနှစ်ပါးထဲမှာ
ဥပိ္ခာသကုတ်သက္ခဝိညာဉ်စိတ်တပါဥပိ္ခာသကုတ်သက္ခဝိညာဉ်နဲ့ဥပိ္ခာသကုတ်ဥပိ္ခာဝေဒနာနဲ့တကွဖြစ်တယ်ဥပိ္ခာဆိုတာအသင့်တင်အလယ်အလတ်ပေါ့အသင့်တင်အလယ်အလတ်လေးခံစားတဲ့သဘောတရားလေးကိုဥပိ္ခာသကုတ်လို့ခေါ်တာသက္ခဆိုတာကမျက်စိနဲ့မြင်ရတာကိုပြောတာမျက်စိပဲဝိညာဉ်ဆိုတာကသိတဲ့သဘောသက္ခဝိညာဉ်ဆိုတာမြင်တယ်လို့သိလိုက်တဲ့စိတ်သက္ခဝိညာဉ်ဆိုတာမြင်သိစိတ်မြင်စိတ်ပေါ့အဲ့တော့ဒီမြင်စိတ်ကလေးဖြစ်တဲ့ခါမှာတဲ့ဥပိ္ခာဝေဒနာနဲ့အတူတကွဖြစ်တယ်အသင့်တင်ဖြစ်တယ်မြင်စိတ်ဖြစ်တဲ့ခါမှာအသင့်တင်ဖြစ်တယ်လို့ဒီလိုရတယ်မြင်စိတ်ဖြစ်တယ်ဆိုတဲ့နေရာမှာမျက်စိနဲ့မြင်လိုက်တယ်ဆိုရင်ခံစားမှုဟာအသင့်တင်ပဲတဲ့အဲ့ဒီနေရာမှာဥပိ္ခာဝေဒနာဖြစ်တယ်လို့ဆိုလိုတယ်ဥပိ္ခာဝေဒနာဆိုတော့အသင့်တင်ခံစားမှုနဲ့တကွာဖြစ်တဲ့မြင်စိတ်ပေါ့နောက်ဥပိ္ခာသာကုသောတဝိညာဉ်စေဥပိ္ခာသာကုဆိုတာကအသင့်တင်အလယ်အလတ်မတိမတာခံစားမှုနဲ့တကွာဖြစ်သောသောတဝိညာဉ်ကြားတယ်လို့သိတဲ့စိတ်သောတဆိုတာနာသောတဆိုတာနာဥစဉ်တို့လူမျိုးကပါဠိစာပေနဲ့ယဉ်နေတဲ့အခါကျတော့မိဘပြည်သူပေါင်းတို့ခမညာနာသောတဆင်တော်မူကြပါခမညာဒီလိုမျိုးလာတာနာသောတသောတဆိုတာပါဠိစကားလုံးမြန်မာလူကတော့နာလို့ပြောလို့ရတာပေါ့အဲနာနဲ့ကြားတယ်ဆိုတဲ့အထိအောင်ရောက်သွားတယ်နာနဲ့ကြားတယ်ဆိုတဲ့အထိပဲပေါ့သောတာဆိုတာနားနဲ့ကြားတာကိုဝိညာဏဆိုတာသိတဲ့စိတ်သောတာဝိညာဏသောတာဝိညာဉ်စိတ်ဆိုတာကြားတယ်လို့သိလိုက်တဲ့စိတ်ဥပိ္ခာသကိုခန္ဓာဝိညာဉ်ခန္ဓာဝိညာဉ်ခန္ဓာဆိုတာကတော့နှာခေါင်းနာနယ်လို့ဝိညာဉ်ဆိုတာကသိတဲ့စိတ်နာနယ်လို့သိတဲ့စိတ်နံသိစိတ်ပေါ့စိဉ္ဝဝိညာဉ်စာသိစိတ်ပေါ့မနေ့တော့ငါအဖြေကတော့ဒီမှာဥပိ္ခာသာကုတ်ဇိဉ္ဝဝိညာဉ်စိတ်ပေါ့ဥပိ္ခာသာကုတ်ဆိုတာအသင့်တင်ခံစားမှုနဲ့တကွဖြစ်သောဇိဉ္ဝဝိညာဉ်စိတ်စားတယ်လို့သိတဲ့စိတ်စားတယ်လို့သိလိုက်တဲ့စိတ်ဇိဉ္ဝဝိညာဉ်စိတ်ဇိဉ္ဝဝိညာဉ်စိတ်ပဲထမင်းပွဲမှာစားငန်တဲ့ဟင်းကိုစားလဲရတာဟာအဘိဓမ္မာတရားဒေသနာအရဘယ်စိတ်ဖြစ်တယ်လဲဒါတစ်ချက်မေးတာပေါ့မနေ့တော့ကသမင်းဝိုင်းမှာသာငန်နာကိုသာငန်တဲ့ဟင်းကိုစားရဘာစိတ်လဲလို့မေးတော့သာငန်နာကိုကြိုက်တယ်ဆိုရင်တော့ဒီစိတ်ပြောလို့မရဘူးပေါ့များသောအားဖြင့်သာငန်တူးသွားတယ်ဆိုကြတဲ့ကမကြိုက်တာကိုရည်ရွယ်ပြောတာပေါ့ငန်တူးတာကိုကြိုက်ရင်လည်းပဲဒါပြောလို့မရဘူးငန်တူးသွားတယ်လို့ပြောကြတဲ့ကမကြိုက်တာများတာမကြိုက်တာများတာဆိုတော့မကောင်းဘူးလို့ခံစားတဲ့လူတွေများတယ်ပေါ့မကောင်းဘူးလို့ယူဆတဲ့လူတွေများတယ်ဟာငန်တူးနေတာပဲကွာဆိုတော့ငန်တူးနေတာကိုစားရတာမကောင်းတာကိုစားရတာမကောင်းတာကိုစားရတာဟာကောင်းကြိုးလားမကောင်းကြိုးလားစဉ်းစားလိုက်တော့မကောင်းတာကိုစားရတာမကောင်းကြိုးတဲ့အကုသလဝိပယ်လို့ထိပေးရတယ်မကောင်းကြိုးမကောင်းကြိုးမကောင်းတာဝိပါကဆိုတာကအကျိုးအကုသလဝိပယ်ဆိုတော့မကောင်းကျိုးငန်တူးနေတဲ့ဟင်းကိုစားရတာဟာမကောင်းကျိုးပဲတဲ့ဒါကြောင့်အကုသလဝိပယ်အကုသလဝိပယ်စိတ်လို့အဓိပ္ပာယ်ရတယ်အကုသလဝိပယ်စိတ်ပါဗျာငန်တူးနေတဲ့စိတ်ငန်တူးနေတဲ့ဟင်းကိုစားရတဲ့စိတ်ဟာဗိဓမ္မာတရားဒေသနာအရဘယ်စိတ်လဲဟေ့လို့ပြောရင်အကုသလဝိပယ်စိတ်ပါဗျာလို့တာမန်ဖြေရတယ်ဟာအကုသလဝိပယ်စိတ်ကခုနှစ်ပါးတောင်ရှိတာကွအဲ့တော့အဲ့ဒီခုနှစ်ပါးလေးကဘယ်စိတ်ကိုပြောတာလဲငန်တူးနေတဲ့ဟင်းကိုစားရတာဟာဘယ်စိတ်လဲတိတိကျကျပြက်ပြက်သားသားပိုင်ပိုင်နိုင်နိုင်ဖြည့်စမ်းမှာလို့အဲ့ဒီလိုမျိုးပိုင်ပိုင်နိုင်နိုင်တိတိကျကျပြောရင်အကုသလဝိပယ်ဥပိ္ခာသကုဇိဝဝိညာဉ်စိတ်ပါဖျားအဲ့ဒါမဏိကမေးခွန်းရဲ့အဖြေပဲအကုသလဝိပယ်ဥပိ္ခာသကုတ်ဇိဉ္ဝဝိညာဉ်စိတ်ပါဖျားမင်းကမိကွန်ရဲ့ဖြီးစာမေးဝဲကြတဲ့လူတွေလည်းကြအောင်တဲ့လူတွေလည်းအောင်ပေါ့နော်အဲ့တော့ဘယ်သူကြတယ်ဘယ်သူအောင်နေကြတော့အဲ့ဒါကိုယ့်ဟာနဲ့ကိုယ့်ဘက်ကစက်ထုတ်လိုက်တော့နော်အ
အဲ့တော့စာငန်နဲ့ဟင်းကိုစာရတာဟာအပြည့်စုံဆိုရင်အာကုတလဝိပယ်ဥပိ္ခာတာကိုစိန်ဝဝိညာဉ်စိတ်ပဲအဲ့တော့ဥပိ္ခာတာကိုစိန်ဝဝိညာဉ်စိတ်တယ်နောက်ဒုက္ခတာကိုကာယဝိညာဉ်စိတ်ဒုက္ခဆိုတာကကိုယ်စင်းရဲမှုစိတ်စင်းရဲမှုတွေနဲ့တကွာဖြစ်တာစင်းရဲမှုနဲ့တကွာဖြစ်တော့ကာယဝိညာဉ်တွေ့ထိစိတ်ပေါ့ ကာယဝိညာဉ်ဆိုတာတွေ့ထိစိတ်စင်းရဲဒုက္ခတွေကိုခံနေရတာစင်းရဲဒုက္ခတွေနဲ့တွေ့ကြုံနေရတာစင်းရဲဒုက္ခတွေနဲ့တွေ့ကြုံနေရတာကာယဝိညာဉ်စိတ်လို့ခေါ်တယ်ဒုက္ခတွေနဲ့ကြုံနေရတဲ့စိတ်ကာယဝိညာဉ်စိတ်ဒုက္ခတာကိုကာယဝိညာဉ်စိတ်တဲ့အဲ့တော့ကိုယ်စင်းရဲဖြစ်နေတာကိုယ်စင်းရဲမှုတွေနဲ့ဖြစ်နေတာ စိတ်ဆင်းရဲမှုတွေနဲ့ဖြစ်နေတာအဲ့ဒါစိတ်ဆင်းရဲမှုတွေနဲ့နေနေရတာအဲ့တော့ဆင်းရဲစဉ်စဉ်ရဲရဲနဲ့နေနေရတယ်လို့ကာယဝိညာဉ်အဲ့တော့ကာယဝိညာဉ်ဆိုတာတွေ့ထိစိတ်ရာစိတ်နာစိတ်ကောင်းစိတ်တွေ့ထိစိတ်ဒါတွေကုန်ပါတယ်ကာယဝိညာဉ်ဆိုတာတွေ့ထိစိတ်ပဲ အဲ့ဒီတွေ့ထိစိတ်ကဒီမှာဒုက္ခတဟကုတ်တဲ့ဒုက္ခဆိုတာဆင်းရဲတဟကုတ်ဆိုတာတူတကွာဆင်းရဲဒုက္ခနဲ့အတူတကွာဖြစ်တယ်တွေ့ထိစိတ်အခုထိုင်းနေရတာဟာဆင်းရဲထိုင်းနေရတယ်ဆိုရင်ဒုက္ခတဟကုတ်ကာဝိညာဉ်စိတ်အခုနေနေရတာဆင်းရဲနေနေရတယ်ဆိုရင်ဒုက္ခတဟကုတ်ကာဝိညာဉ်စိတ်အခုကဘာကြီးမှာဆင်းရဲရဲနဲ့နေနေကြတာလို့ပြောရင်ဒုက္ခတဟကုတ်ကာဝိညာဉ်စိတ်ပဲဒုက္ခတ
အဲ့တော့သူတော်ကောင်းများဒါဆိုလို့ရှိရင်အခုဒါအဘိဓမ္မာတရားဒေသနာအရဆိုရင်မေးခွန်းထုတ်လို့ရတာပေါ့ယခုချိန်ခါမှာကပ္ပကယောဂါကြီးဆိုက်ရောက်နေရဝဲCOVID-19 ကိုရိုနာဗိုင်းရပ်စ်လို့ခေါ်တယ်ကမ္ဘာကံယောဂါကြီးဆိုက်ရောက်နေရဝဲကဘာသူကဘာသားများကိုယ်စိတ်ဆင်းရဲစွာနေထိုင်ကြရာတွင်ဖြစ်ပေါ်နေသောစိတ်ကိုဖော်ပြပါကမ္ဘာကံယောဂါကြီးနှင့်ကြုံတွေ့၍ကိုယ်ဆင်းရဲစိတ်ဆင်းရဲဖြစ်နေကြသောကဘာသူကဘာသားတို့ဤစိတ်ကိုအဘိဓမ္မာသဘောတရားအရာတိတိကျကျဖြစ်ဆိုပါကမ္ဘာကံယောဂါကြီးကြားရောက်၍ကိုယ်စင်းရဲမှုစိတ်စင်းရဲမှုတွေကြုံနေကြရသောကမ္ဘာသူကမ္ဘာသားတို့၏တန်တန်၌ဖြစ်သောစိတ်ကိုအဘိဓမ္မာအရာတိတိကျကျဖော်ပြပါကမ္ဘာကံယောဂါကြီးကြားရောက်နေလို့ကိုယ်စင်းရဲမှုတွေစိတ်စင်းရဲမှုတွေနဲ့ကြုံပြီးတော့နေနေရတာအဲ့ဒါကာယဝိညာဉ်စိတ်ပေါ့ဒုက္ခသားကိုကာယဝိညာဉ်စိတ်ပဲဒုက္ခသားကိုကိုယ်စင်းရဲမှုစိတ်စင်းရဲမှုဆိုတာဒုက္ခသားကိုအဲနေနေရတယ်ဆိုတာတွေးထိစိတ်ပေါ့ကာယဝိညာဉ်စိတ်ဒါကြောင့်အတိအကျပြောရင်အကုသလဝိပယ်ဒုက္ခသားကိုကာယဝိညာဉ်စိတ်ပါဖြစ်လို့ဖြစ်ရမယ်ကပ္ပကယောဂာယင်းနဲ့ဂျုံကတော့အပြင်လဲသွားခြင်းအသွားလို့မရအပြင်ထွက်ပြီးစားခြင်းအားစားလို့မရအပြင်သွားပြီးတော့လဲခြင်းအားလဲလို့မရကိုယ်ဤနေမှာပဲကိုယ်ဆင်းရဲမှုစိတ်ဆင်းရဲမှုနဲ့နေနေရတာထိုင်နေရတာအဲ့ဒီလိုစင်စင်ရဲရဲနေထိုင်ရတဲ့စိတ်ကိုဒုက္ခသားကိုကာယဝိညာဉ်စိတ်လို့ခေါ်တယ်အဲ့ဒီလိုစင်စင်ရဲရဲနေထိုင်ရတာဟာဘသူအပြစ်လဲဤသူရဲ့အပြစ်လားအစိုးရရဲ့အပြစ်လားအခုအဲလောကကြီးကတော့အမျိုးမျိုးပြောနေတာဒီဗိုင်းရပ်စ်ကိုဘယ်သူကတီထွင်လိုက်တာဘယ်သူကလုံလိုက်တာလို့ဘယ်လိုပဲပြောပြောအဘိဓမ္မာတရားဒေသနာအရာဘယ်သူအပြစ်လဲမေးရင်ကိုယ်အပြစ်ပဲ။အပြစ်လို့လဲဆိုတော့ဒီဒုက္ခသားကိုကာယဝိညာဉ်စိတ်သည်အာကုသလဝိပက်စိတ်ဖြစ်တယ်။အာကုသလဝိပက်စိတ်ဆိုတော့အာကုသလဆိုတာကအာကုသို့ဝိပက်ဆိုတာကအကျိုးအာကုသလဝိပက်ဆိုတော့အာကုသို့ရဲ့အကျိုးအကုသိုလ်ရဲ့အကျိုးဆိုတော့မကောင်းအကျိုးအဲ့ဒီမကောင်းအကျိုးဆိုတာအလိုလိုမိုးပေါ်ကကြမလာဘူးမကောင်းကြောင်းလုပ်ခဲ့လို့မကောင်းအကျိုးရတာမကောင်းကြောင်းလုပ်ခဲ့လို့မကောင်းအကျိုးရနေတာအေးအဲ့ဒီတော့မကောင်းအကျိုးရနေတာ
အဲ့တော့ဒါကတော့ဖြင့်သရကောင်းများကိုအထပ်ပြီးတော့ဦးစင်ကမေးခွန်းထပ်ထုတ်ခြင်းနဲ့ဒီတစ်ခါလည်းပဲ comment မှာပြန်ပြီးတော့ဖြေပေးပါဒီတစ်ခါ comment မှာဒီတစ်ခါလည်းပဲခုဒုတိယမေးခွန်းပေါ့နော်ဒုတိယမေးခွန်းပေါ့မနေ့ကဇံမွေးကြားတဲ့လူနဲ့ဇံမွေးအောင်တဲ့လူနဲ့ဒီနေ့ထပ်ဆက်မယ်နော်မတည့်အတူနေဟုပြောဆိုသောစကားတိုင်းအဘိဓမ္မာသဘောတရားရမတည့်အတူနေဆိုတဲ့စိတ်ကိုဖော်ပြပြပါအဘိဓမ္မာသင်ကြားနေကြသောဓမ္မမိတ်ဆွေများမတည့်အတူနေဆိုတဲ့စိတ်ကိုတည်တည်ကြားကြားဖော်ပြပြပါမတည့်အတူနေရတယ်အတူနေရတယ်အတူထိုင်ရတယ်အတူထိတွေ့ရတယ်ဆိုတာမျိုးပေါ့အဲ့ဒါကိုတိတိကျကျဖော်ပြပေးပါကဲအဘိဓမ္မာဟာဘသူကြောင့်သင်နေတာလဲဆိုတာစဉ်းစားတော့အဘိဓမ္မာဟာသူများကြောင့်နေသင်တာလားကဘာကြီးကြောင့်သင်တာလားမြမကြောင့်သင်တာလားကို့ကြောင့်သင်တာလားဆိုတာပြန်စဉ်းစားကြည့်အဲ့ဒါ comment ထဲမှာတိတိကျကျလေးရေးပေးပါအဲ့တော့မနေ့ကတော့ဦးစင်ကအကုန်လိုက်ဖတ်လိုက်တော့ကြတာတွေလည်းတော်တော်ပါတယ်။အောင်နာတွေလည်းပါပါတယ်။ကြတာတွေလည်းတော်တော်ပါပါတယ်။ဒီကနေ့တော့ထပ်ကြလို့မဖြစ်သေးဘူး။နေဆိုတဲ့စိတ်ကိုတိတိကျကျဖော်ပြပေးပါ။အဘိဓမ္မာသင်္နန်းသူသင်္နန်းသားများပြီးပြီမတည့်အတူနေဆိုတဲ့စိတ်ပေါ့။အဲ့ဒါပါစိတ်လဲဆိုတာတိတိကျကျဖော်ပြပေးပါတဲ့။မတည့်အတူနေဆိုတော့တော်ကောင်းများကြီးမတည့်တဲ့ပုဂ္ဂိုလ်နဲ့အတူနေရတယ်တဲ့ကိုမတွေ့ကျင်တဲ့ပုဂ္ဂိုလ်နဲ့အတူနေထိုင်ရတာလို့အဓိပ္ပာယ်ရတယ်ကိုမတွေ့ကျင်တဲ့ပုဂ္ဂိုလ်နဲ့အတူနေထိုင်ရတယ်ဆိုကြတဲ့ကစိတ်ဆင်းရဲတယ်လို့အဓိပ္ပာယ်ရတာပေါ့စိတ်ဆင်းရဲလိုက်တာဟဲ့တကယ်မနေချင်ပါဘူးဆိုတဲ့ပုဂ္ဂိုလ်နဲ့မှတခန့်နဲ့အတူတူလာကြတာတရားစကံဒီမှာဆိုလို့ရှိရင်တကယ်သူကနားလည်မှုနည်းတဲ့ယောဂီနားလည်မှုနည်းတဲ့ယောဂီနဲ့မှတခန့်နဲ့အတူတူကြတာဟဲ့ငါသိကျင်လိုက်တာဟဲ့အဲ့တော့အဲ့ဒီလိုမတည့်အတူနေဆိုတဲ့စိတ်ဟာဘယ်စိတ်လဲမင်းအတူတူနေရတာအတူတူထိတွေ့ရတာအတူတူတခန့်နဲ့နေရတာအဲ့ဒီလိုနေရတာကိုကာယဝိညာဉ်စိတ်လို့ခေါ်တာပေါ့အဲ့ဒီကာယဝိညာဉ်စိတ်ဟာမတည့်တဲ့ပုံကိုယ်နဲ့နေရတဲ့အတွက်ကြောင့်စိတ်ဆင်းရဲကိုယ်ဆင်းရဲမှုတွေနဲ့အတူတကွဖြစ်တယ်ဆိုတော့ဒုက္ခသာကိုအတူနေရတာကအတူနေရတဲ့အတူထိုင်ရတဲ့စိတ်ကအတူနေရတဲ့အတူထိုင်ရတဲ့ဆိုတော့ကာယဝိညာဉ်စိတ်အဲ့ဒါဒုက္ခသဟဂုတ်ကာယဝိညာဉ်စိတ်ပါဖျားလို့ဒီလိုရှင်းရမယ်အကုတလဝိပယ်ဒုက္ခသဟဂုတ်ကာယဝိညာဉ်စိတ်ပါဖျားမတည့်အတူနေဆိုတဲ့စိတ်အဲ့ဒါအကုတလဝိပယ်ကာယဝိညာဉ်စိတ်ပဲစောစောကကိုရိုနာဗိုင်းရပ်စ်ရောဂါကြောင့်ကမ္ဘာသူကမ္ဘာသားတွေစိတ်ဆင်းရဲကိုဆင်းရဲကြုံနေရရာတွင်အပြည့်အမှန်တရားတော်အရာဘယ်စိတ်ဖြစ်ပါသနည်းတိတိကျကျဖြည့်ဆို့ပါဆိုရင်လည်းဒါပဲကိုဆင်းရဲမှုစိတ်ဆင်းရဲမှုတွေနဲ့နေထိုင်နေရတယ်ဆိုရင်ဒုက္ခသာကုအကုသလဝိပယ်ဒုက္ခသာကုကာဝိညာဉ်စိတ်ပါဖျားအကုသလဝိပယ်ဆိုတာလေးလေးရှင်းရထည့်ပေးရတယ်အဲ့ဒါထဲ့မပြီးရင်သူကဟိုဘက်ကကုသလဝိပက်နဲ့လွဲထက်လို့ပေါ့ကုသလဝိပက်နဲ့လွဲထက်လို့ပေါ့နော်ဤအဲ့တော့အဘိဓမ္မာသဘောတရားလေးတွေရကတော့အဘိဓမ္မာကနားလေရင်အလွန်အင်မတန်မှစိတ်ဝင်စားစရာကောင်းတယ်ဒါပေမဲ့လို့နားမလေရင်လည်းအလွတ်ရပြီးတော့မဖြစ်တတ်ဘူးပေါ့အလွတ်ရပြီးတော့မဖြစ်တတ်ဘူးဖြစ်တတ်တယ်အဲ့ဒါအဘိဓမ္မာသဘောတရားအရာအကုသလဝိပ္ပစေ9ပါးအကုသလဝိပ္ပစေ9ပါးကိုဒါပြောတာဖြစ်ပါလေမမြင်မြင်ပါဘူးဆိုရှေ့ကရောက်ရောက်နေတယ်ဆိုရပုဂ္ဂိုလ်ရဲ့တဏ္ဍာဖြစ်ပေါ်တဲ့စိတ်မမြင်မြင်ပါဘူးဆိုရင်ရှေ့ကနေရောက်ရောက်နေပါတယ်ဆိုရပုဂ္ဂိုလ်ရဲ့တဏ္ဍာမှာဖြစ်ပေါ်နေတဲ့စိတ်ကိုဖော်ပြပါမမြင်ញံပါဘူးဆိုရှေ့ကနေရောက်ရောက်နေတယ်လောကကြီးကပြောတယ်အဲ့ဒီပုဂ္ဂိုလ်ရဲ့တဏ္ဍာမှာဖြစ်ပေါ်နေတဲ့စိတ်
မမြင်ရင်မင်းနဲ့မြင်ရတာပေါ့မမြင်ရင်တဲ့ပုဂ္ဂိုလ်ကိုမြင်နေရတာကုသလဝိပလအကုသလဝိပလဆိုရင်အကုသလဝိပဲမြင်နေဆိုတော့မမြင်ရင်တဲ့ပုဂ္ဂိုလ်မြင်ရတာဟာဥပေက္ခာသာကိုစက္ခုဝိညာဉ်စိတ်ပေါ့အကုသလဝိပဲဥပေက္ခာသာကိုစက္ခုဝိညာဉ်စိတ်ပဲအဲ့တော့အဘိဓမ္မာဆိုတာ ธรรมะมิสวยเนี่ยตันตมาဖြစ်နေတဲ့စိတ်တွေကိုတစ်လုံးချင်းတစ်လုံးချင်းသိသိချာချာကြာကြာနာနာအဲသင်ပြတာပြီးတော့မှလို့ခေါ်တာပေါ့မကြားခြင်းမဟုဆိုဒါကြီးပဲကြားနေတယ်အဲ့တော့မကြားခြင်းမဟုဆိုပြီးတော့ဒါကြီးပဲမကြားခြင်းဓာတွေကိုကြားနေရတဲ့ပုဂ္ဂိုလ်ရဲ့တန်တမာဖြစ်ပေါ်နေတဲ့စိတ်ဆိုအကုသလဝိပဲဥပေက္ခာတာကိုသောတာဝိညာဉ်စိတ်မကောင်းတဲ့အနံ့တွေကိုနန်းနေရတဲ့ပုဂ္ဂိုလ်ဒီ
နေရာကိုနေထိုင်နေရတဲ့ပုဂ္ဂိုလ်ဒီမှာဖြစ်ပေါ်နေတဲ့စိတ်အကုသလဝိပယ်ဒုက္ခသာကိုကာယဝိညာဉ်စိတ်အဲ့ဒီတိငါးပါးပြီးသွားပြီငါးပါးပြီးသွားပြီနောက်ဆက်သွားလိုက်တော့ဥပိ္ခာသာကိုတံပရိဆိုင်စိတ်တပါးတံပရိဆိုင်ဆိုတာလက်ခံတဲ့စိတ်ဒါလေးတွေကတော့နားမလည်သေးဘူးနောက်ပိုင်းကျမှအဲဝိဓိပိုင်းတို့ကျမှနားလည်လိမ့်မယ်ခုချိန်မှာတော့နားမလည်သေးဘူးပေါ့လက်ခံတဲ့စိတ်လို့ပဲမှတ်ခဲ့ပါဥပိ္ခာသာကိုတံပရိဆိုင်စိတ်တပါးလက်ခံတဲ့စိတ်တံပရိဆိုင်ဆိုတာလက်ခံတဲ့စိတ်ကလေးနောက်ဥပိ္ခာသာကိုတန်တီရဏစိတ်တပါးတံပရိဆိုင်ဆိုတာလက်ခံတဲ့တန်တီရဏဆိုတာစုံစမ်းတဲ့စိတ်တံပရိဆိုင်ဆိုတာလက်ခံတဲ့စိတ်တန်တီရဏဆိုတာစုံစမ်းတဲ့စိတ်လက်ခံတဲ့စိတ်ရေစုံစမ်းတဲ့စိတ်ရေအကုသလဝိပယ်ခုနှစ်ပါးပြီးပြီလို့မှတ်လိုက်တော့ဥပိ္ခာသဟကုသကုဝိညာဉ်စိတ်တပါးဥပိ္ခာသဟကုသောတဝိညာဉ်စိတ်တပါးဥပိ္ခာသဟကုခန္ဓာဝိညာဉ်စိတ်တပါးဥပိ္ခာသဟကုစိဉ္ဝဝိညာဉ်စိတ်တပါးဒုက္ခသဟကုကာယဝိညာဉ်စိတ်တပါးဥပိ္ခာသဟကုတံပရိဥပိ္ခာသဟကုတန်တိရဏစိတ်တပါးအလုံးပေါင်း9ပါးအဲ့ဒါမှတ်ထားလိုက်တော့အကုသလဝိပယ်9ပါးရှိတယ်လို့မှတ်လိုက်တော့အကုသလဝိပယ်ခုနှစ်ပါးအကုသလဝိပယ်စိတ်ခုနှစ်ပါးပါတံပရိဆိုင်ဆိုတာလက်ခံတဲ့စိတ်တန်တီရဏဆိုတာစုံစမ်းတဲ့စိတ်ဒါလေးတွေထူကြတဲ့စိတ်ပေါ့ထူကြတဲ့စိတ်ပေါ့အကုသလဝိပယ်အကုသလဝိပယ်စိတ်ခုနှစ်ပါးအကုသိုလ်ရဲ့အကျိုးခုနှစ်ပါးမကောင်းကျိုးတွေပေါ့အဲ့တော့မကောင်းတာကိုမြင်ရတာအကုသိုလ်ရဲ့အကျိုးမကောင်းတဲ့ပုံကိုယ်တွေမြင်ရတာအကုသိုလ်ရဲ့အကျိုးမကောင်းတာတွေကြားရတာအကုသိုလ်ရဲ့အကျိုးမကောင်းတာတွေနမ်းတာမကောင်းတဲ့အနှံ့တွေနမ်းနေတာအဲ့ဒါမကောင်းကျိုးမကောင်းတာတွေစားရတာမကောင်းကျိုးအေးတချို့ကမကောင်းတာကိုကြိုက်တာအဲ့ဒါအကုသိုလ်ရဲ့အကျိုးပဲတဲ့မကောင်းတာကိုကြိုက်ရင်အကုသိုလ်ရဲ့အကျိုးပဲတချို့မကောင်းတဲ့နေရာမှာနေနေရတာအကုသိုလ်ရဲ့အကျိုးမကောင်းတဲ့နေရာမှာနေရတာထိုင်ရတာအကုသိုလ်ရဲ့အကျိုးဥပိ္ခာသကိုတံပရိဆိုင်စိတ်တပါးလက်ခံတဲ့စိတ်တန်တိရဏစိတ်တပါးစုံစမ်းတဲ့စိတ်စုံစမ်းတဲ့စိတ်ကဲတော့ကောင်းများဒီနေ့မိဂွန်းနေများမယ်မိဂွန်းနေများမယ်အဲ့တော့မေကွန်းကြီးများမယ်နောက်ထပ်ပြီးတော့မေကွန်းလေးတစ်ခုနဲ့နှီးကုန်းချုပ်ပါမယ်နောက်ဆုံးအချိန်လေးမေကွန်းလေးတစ်ခုထပ်မေးပါမယ်နောက်ဆုံးအနေအဖြစ်မေကွန်းလေးတစ်ခုကတော့အေကွန်းခန်းနဲ့နေကြတဲ့ယောဂီအေကွန်ခန်းထဲမှာနေကြသည့်ယောဂီနှစ်ယောက်ရှိရာတွင်အေကွန်ခန်းထဲနေကြသည့်ယောဂီနှစ်ယောက်ရှိရာအေကွန်မကြိုက်သောယောဂီရဲ့တန်တန်၌
ဖြစ်ပေါ်နေသောစိတ်ကိုဖော်ပြပါအေကုံမကြိုက်သောယောဂီရဲ့တန်တန်၌ဖြစ်ပေါ်နေသောစိတ်ကိုဖော်ပြပါမိဂုံနေမိနေရေအကုန်လုံးစံမိုးတွေကြကုန်လုံးပါအေကုံခန္ဓာမှာနေနေရတဲ့ဒါကြောင့်အေကုံမကြိုက်သောယောဂီရဲ့တန်တန်မှာဖြစ်ပေါ်နေတဲ့စိတ်ကိုအပြီးတမာနေရတိတိကြကြပိုင်ပိုင်နိုင်နိုင်ပြပြသားသားဖြစ်ဆိုပါ သမီးဝေရတဖုံးမှုကြကုန်တော့မှာပဲအေကုံမကြိုက်တဲ့ပုဂ္ဂိုလ်ရဲ့တန်တဲ့မှာနေရတဲ့အေကုံမကြိုက်တဲ့ပုဂ္ဂိုလ်ရဲ့တန်တဲ့မှာဖြစ်ပေါ်နေတဲ့စိတ်အေကုံမကြိုက်တယ်မကြိုက်တဲ့ပုဂ္ဂိုလ်ဟာအေကုံနဲ့နေနေရတော့ချမ်းချမ်းသာသာနေရမလားစင်စင်နေရနေရမလားစင်စားကြည့်ဩစင်စင်ရဲရဲနေရတော့ ဒါကုသိုလ်အကျိုးလားအကုသိုလ်အကျိုးလားအကုသိုလ်ရဲ့အကျိုးအကုသလဝိပ္ပစေလို့ထည့်ပြရတယ်စင်စင်ရဲရဲလို့ပြောတဲ့အတွက်ကြောင့်ဒုက္ခသာဟုတ်အေကုံမကြိုက်တဲ့ပုဂ္ဂိုလ်ကစင်ရင်မှာပဲဒုက္ခသာဟုတ်နေရတဲ့ထိုင်ရတဲ့ဆိုတော့ကာယဝိညာဉ်စိတ်ပေါ်အကုသလဝိပ္ပဒုက္ခကာယဝိညာဉ်စိတ်ပါဖရာလို့ဆိုရင်အဲ့ဒါအမှတ်ပြည့်အဲ့ဒါအမှတ်တရားဆိုရင်တရားဆယ်မှတ်ဆိုရင်လည်း
kaya wunyan seki ne po. Mego ni ro mnya to avi, nao ni ro twa pi gong ni mene ture. Okay, I go, a chain le si vavi, a pi rama wudin yu ni jare dhamma miswi, diana prita dui a lo, ko le chan ma si le chan ta swabshin, lu in san na rui. Talong da wabi, so nai nya di, boko du, boko miya miya pshi jan pa si lo san na piu ye. อัปปมาทีนัมมะมิมะเลโยมะโปมะตันทะตันโตอัปปมาระตะติเตยาภิอัปปาทีถะโกสีโกงะภิสงไญญะวาสีโกมุตติ